ကိုယ်တော်ရဲ့ဆင်မှာအဓိကငင်းချမ်းရေးငင်းချမ်းမှုဆိုတဲ့အချက်ကကျွန်တို့ဒီစစ်မဲ့စစ်ပွားနေတဲ့ကျွန်တို့ချင်းမင်းအမြောက်ပိုင်းရှမ်းမြောက်လို့ဒေသပတ်ဝင်ပါတော့အဲ့ဒီအဓိကအဲ့ဒီညာကဘူးကကျွန်တော်စုပါဒီတဲ့စစ်ကိုအဓိကတော့ကျွန်တော်တို့တက်ဆိုင်ရာကောင်းဆောင်လူဦးနှစ်ဖက်ဟာတယ်ဝင်ဝင်လင်းလင်းပါတော့ဒေသသားဒီနိုင်ငံရေးအကြတွေ့ဆုံညှိနှိုင်းမှာပေါ်ဆောင်ရ
lah. Cenderung lah. Dia aku cenderung lah. Nengah memang nengah dua kilo tu memang nengah dua alu, nengah dah alu tu. Di kencan ye aku. Eh, ni dah ya aku. Tiada nengah lo cenderung lah. Kalau gaya yang dia. Kamu ada cenderung cenderung lah. Di dulu lah, betul pun yang si dia. Ni dah tu sura cenderung lah. Di tu cenderung nengah nolai demokrasi. Kau kujang ni kalah cenderung lah. Kau ni cenderung lah ni lah.